ဒီနေ့ကပထမရန်တက်မဲ့ကျမသားလေးအတွက်ကျောင်းအပ်ပေးရတဲ့နေ့လေးရှက်တဲ့ကြောက်တဲ့ကျမသားလေးတယောက်ကျောင်းမှာစာပြီးကောင်းကောင်းလိုက်နိုင်ပါမလားဆိုတာစိုးရိမ်နေမိပါတယ်မင်္ဂလာပါသားလေးကသိရှက်တတ်တာဆီယမရဲ့ဒါဆီယမကိုနှုတ်ဆက်လိုက်လေးတိုင်းဒါပေမဲ့ကျောင်းမှာဖတ်စာကိုအစ်တစ်တွေနဲ့သင်ကြားပေးမယ်လို့ကြားရတော့ตาลิด้วยอาเซียนไปไหนมั้ยหลุญ้อนเล่าล่ะบ่เชิญมาโหพี่ได้แต่ตินันสาเลยอ่ะนี่ดูไรมาก้าวแน่เฉ็ดดิโกซีชี้จ๋าเลยสรุปตารุตะมีรุเล่ล่ะตีจ๋าผัดตาไปพี่เนาะไอ้นี่တော့ตารุตะมีรุมาก้าวแน่เฉ็ดดิกูมาบาเรชื่อเลยสรุปติติชะชาเลยซินซาพี่တော့กูตินเนจีนเนี่ยชินๆเปาะกัดเลยครับก้าวแน่เฉ็ดดิဆိုရင်ငါအတင်းတယ်လေလေအိမ်လုံးတွေလည်းဝမ်းကူလောက်ပေးတယ်ညီရောก้าวแน่เฉ็ดดิมาเจ๋งอ่ะပြတ်ပါလားကျမစိုးရင်တလို့ပဲတားလေးရသူ့အတွန်းပေါ်တွင်နဲ့အတူတွဲလို့ဖို့တော့တိတ်ရှက်နေပြီသူ့ကိုယ်သူလည်းယုံကြည်မှုလုံးဝမရှိဘူးဖြစ်နေပါတယ်အားလည်းမသိဒါပေမဲ့ဆရာမကတားလေးကိုအတန်းပေါ်တွင်နဲ့ပူပေါင်းလှောက်ဆောင်နိုင်မဲ့အခွင့်အရေးတွေအများကြီးပေးထားတယ်လို့သူ့အတန်းပေါ်တငယ်ချင်းတွေကလည်းတားလေးကိုကူညီအားပေးကြပါတယ်။စိတ်မကြပါနဲ့။နောက်ကထချူသားကြီးကမေးလို့လိုက်ပါလေ君ろは試合石や場面見陣やしる。てちびね、ちまたりや、とおたも類ね、水類だ類漏らないんだろう。あやしま漂えそうえれあき、とこと勇気もしなだ類れ、追やばれ。てまろ試合やろちゃうに追ちるま。試合地ちゃうま場合漏やばれ。おお、たろ君ろは試合やろちゃうに追陣やだ。試合やまねそうろしん、たろ君ろဆရာဆရာမတွေကျောင်းသားကျောင်းသူတွေကျောင်းကိုအန္တရာယ်ကင်းကင်းချောချောမွေ့မွေ့ရောက်ရလာလို့သိအောင်လုပ်ရတယ်ကွ။ပြီးတော့သားတို့သမီးတို့ရဲ့စာသင်ခန်းတွေကိုလည်းဆရာကြီးကလိုက်ပြီးစစ်ရအောင်Where's the park? Go thank Atara. Let's go. Oh, thank you. Uso, Tali ye myet long ma, a yan ni taw kwa ni bi le. I twae chang thong phat sa o atit dwe ne, tin cha mu poun san atit dwe paw. Chama ga do a pye a wa yong chi mi ba de shin.